ဘဝဆိုတဲ့အရာကအလိညာတွေနဲ့ပြဿနာတွေပြင်းနှင်းနေတဲ့အရာပါဒါပေမဲ့အဲ့ဒီအလိညာတွေပြဿနာတွေကတော့ထာဝရရှိနေမှာမဟုတ်ပါဘူးဘဝကတော့ထာဝရရှိနေမှာပါဒီတော့ကိုယုံကြည်မှုအပြည့်နဲ့အလိညာတွေနဲ့ကြုံရရင်ဖြေရှင်းပါပြဿနာတွေနဲ့ကြုံနေရရင်ရင်ဆိုင်ကြိုလွှတ်ပါဘဝကိုအကောင်းဆုံးပျော်ရွှင်ခံစားပါရှင်းမေတ္တာတွေနဲ့လေးစားမှုကိုရှားဖို့အတွက်ဥညွှန်းလို့ရပါတယ်ဒါပေမဲ့သိရမှာတစ်ခုကတော့ဥညွှန်းပြီးတော့မှရှင်းမေတ္တာတွေနဲ့လေးစားမှုကိုမတောင့်ခံမိပါစေနဲ့ဇွေနဘေရှိရှင်ဆိုတဲ့အရာကရေတို့ပြင်းထန်စ조사မှုတဲ့ပို့ပြီးတော့မှထိရောက်မှုရှိပါတယ်ထိရောက်မှုအားနေတဲ့သူတွေဆိုရင်ကျေးလိုက်ပါရေတို့ကောင်းရိုးမင်းလို့အသေးအံ조사တယ်ရေရှိတော့ဖို့တော့ဘာအစီအစဉ်ဘာပလန်မှရှိမနေကြပါဘူး